ခတ်ထဲကိုဝင်လိုက်ပါပုံလေးကိုယူလိုက်ပါ HT ကိုနှိပ် add ကိုဒါလေးကို10လောက်ထိဆွဲလိုက်ပါမယ်10စက္ကန့်လောက်ထိဆွဲလိုက်ပါမယ်စနစ်မကင်းကွက်လေးကိုနှိပ်လိုက်ပါနောက်မှလည်းဒီစနစ်မကင်းကွက်ကလေးကိုသွားနှိပ်လိုက်ပါပြီးရင်ချဲ့ပါမယ်ညက်ကလေးနဲ့ထောက်ပြီးချဲ့ပါမယ်ပြီးရင်လှည့်ပါမယ်ဒီလိုဘေးလေးကိုလှည့်လိုက်ပါမယ်โอเคဖွင့်ကြည့်ပါမယ်ဒီလိုလေးရရှိလာမှာဖြစ်ပါတယ်ဒီပေါ်မှာအဖက်လေးထည့်ပါမယ်မြားလေးကိုနောက်ကိုပြန်ဆုပ်အဖက်ထဲကိုဝင်မယ်ဗီဒီယိုအဖက်ထဲကိုဝင်မယ် search bar မှာ WAD ရဲ့ဝါထားလို့ရိုက်ထည့်ပါပြီးရင်ဒီမှာကိုကြိုက်တဲ့ပုံစံလေးတွားလို့ရပါတယ်ဒီဟာလေး drop plus ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်โอเคဒါလေးကိုရသွားပြီဆိုလို့ရှိရင်ဒီတို့ပြန်ထွက်ပါမယ်နှိပ်လိုက်ပါမယ်အမှန်ချစ်ပါမယ်ဒီလိုလေးရသွားပါပြီဒီဟာကိုလည်းဒီဘားလေးကိုလည်းအနောက်ထိဆွဲလိုက်ပါအဲ့ဆိုရင်ဒီမှာအဲ့လိုလေးဖြစ်မယ်ပြီးလို့ရှိရင်ဒီတို့ဘတ်နဲ့ပြန်စုပ်မယ်ပြီး audio ထဲဝင်မယ် sound effect ထဲမှာ water ဆိုတဲ့ဟာလေးရိုက်ထည့်လိုက်ပါရင်းနဲ့ပတ်သက်တဲ့အတန်လေးတွေရှိပါမယ်အဲ့လိုလေးပေါ့နော်အတန်လေးကိုဒါလေးကိုလည်းအဲ့တော့နေတို့က sound effect ကိုပြန်ပြီးတော့နှိပ်ကြည့်ပါမယ်နော်ဝါတာကိုနှိပ်ပါဒါလေးကိုနှိပ်မယ် sound water bubble ဆိုတဲ့ဟာလေးကိုနှိပ်ဒီလေးတွေပေါ့နဲ့စနေတဲ့ပုံစံဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီဗီဒီယိုလေးကိုလုပ်တတ်ပါမယ်နော်โอเคလေးရလာပါမယ်ဒါပြင်တော့ဒီတော့ export